မြန်မာနိုင်ငံကလူငယ်ယောက်ျားလေးတွေအတွက်ပေါ့နော်မြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးဘာလို့တင်လဲ။ပထမဦးဆုံးအနေနဲ့ဒီအခြေအနေတွေအကုန်လုံးကိုတိုင်ရ problem တစ်ခုပြဿနာတစ်ခုဆိုပြီးကျွန်တော်တို့နံပါတ်1အနေနဲ့လက်ခံကိုလက်ခံရမှာပေါ့နော်။ဒီကောက်ကို fight and flight လုပ်လို့မရပါဘူး။ပြဿနာလည်းတည်ပြီးပြီးလို့ရှိရင်ငါတယောက်တည်းဖြစ်တာမဟုတ်ဘူး။အားလုံးကဒီလိုမျိုးဂျပန်နိုင်ငံထွက်ရှင်နေတဲ့လူငယ်တိုင်းဖြစ်တာဆိုရယ်စိတ်ကိုတိထားပြီးဆိုရင်ကျွန်တော်တို့စိတ်မှလည်းလုံခြုံသွားပြီပေါ့လေ။ဒီပြဿနာကကျွန်တော်တို့ရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့ပြဿနာလားထိန်းချုပ်မှုအောက်မှာရှိတဲ့ပြဿနာဟုတ်မနေဘူးဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးဖြေရှင်းလို့ရမလဲကျွန်တော်တို့ရဲ့ mindset ကိုပြောင်းရင်ပြောင်းမယ်တခြား method နည်းလမ်းကိုရှာရင်ရှာမယ်တခြားနည်းလမ်းကိုစဉ်းစားရဆိုတဲ့နေရာမှာကျွန်တော်တို့အခုလက်ရှိရှိနေတဲ့အချိန်ကာလလေးကိုပဲသွားစဉ်းစားမယ်ဆိုရင်တော့ဒါကြီးကဝမ်းနေစရာစိတ်ဆင်းရဲစရာစိတ်တကြစရာကြီးဖြစ်နေပေမယ့်ကျွန်တော်တို့မြန်မာနိုင်ငံမှာရှိနေပြီးတော့ကျွန်တော်တို့ scale တွေထပ်မြင်လို့မရဘူးလားလူကျင်တာတွေထပ်တည်လို့မရဘူးလားထားသဖြင့်ဂျပန်မဟုတ်ဘဲနဲ့တခြားနိုင်ငံသွားပြီးလုပ်လို့မရဘူးလားပြောရတာကတော့အရန်လွယ်တယ်ဒါပေမဲ့တကယ်လုပ်ကြည့်ရင်တော့ခက်တယ်ဆိုတော့နားလေတယ်ဆိုအားလုံးပဲမင်္ဂလာပါဇင်ဂျပန် live channel ရဲ့ဇင်သွားဖြစ်ပါတယ်ကျွန်တော်ရဲ့ပုံတော့အပတ်စဉ်တနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးနေတဲ့ podcast အစီအစဉ်ကနေပြီးတော့ကြိုဆိုပါတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီကနေ့တွေ့တဲ့အတိုင်းပဲပုံတော့ပကြီကားလေးကိုရောက်နေတယ်လို့ပဲအရန်ကိုလှပတဲ့ရှုခင်းလေးရှိတဲ့နေရာလေးကိုရောက်နေပါတယ်အဲ့ဒါဘယ်နေရာလဲဆိုတော့ကျွန်တော်နေတဲ့မြို့ရဲ့အနီးနားမှာပေါ့နော်ကားမောင်းပြီးတော့နိုင်ရွယ်လောက်လာတဲ့ရှင်းလီခွန်းဆိုတဲ့ပန်းကြံလေးကအရန်ကိုလှပါတယ်ပေါ့ကျွန်တော်အရန်ကြိုက်တာဖြစ်တဲ့အတွက်ကြောင့်ဒီကိုလာလာဆိုရင်3-4កောက်လောက်ရှိနေပါပြီအဲ့တကြောင်မလို့မနေ့ကလည်းအမှန်တကယ်ကဒီ podcast လာရိုက်သေးတယ်မိုးရွာလို့ပြန်ပြေးသွားတာပေါ့နော်ဆိုတော့ဒီကနေ့ထပ်လာခဲ့တယ်လုံးဝဆွဲမလျှော့ဘူးပေါ့နော်ဆိုတော့ဆက်ကျွန်တော်ဒီကနေ့ topic မှာကျွန်တော်ဘာအကြောင်းရံနဲ့ပတ်သက်ပြီးတော့ပြောချင်တယ်ဆိုလို့ရှိရင်ကျွန်တော်ကိုညီငယ်တယောက်က comment လာမှန်းထားတာရှိပါတယ်အဲ့ဒီ comment လေးကိုကျွန်တော် reply ပြန်ပေးသွားမှာဖြစ်ပါတယ်ဘာလဲဆိုရင်ကျွန်တော်မြန်မာနိုင်ငံကလူငယ်ယောက်ျားလေးတွေအတွက်ပေါ့နော်မြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးဘာလို့တင်လဲဘာနဲ့လာတင်လဲပြောပြပေးပါဦးကိုကြီးတဲ့အခုက23ကနေပြီးတော့25အတွင်းယောက်ျားလေးတွေဆိုရင်အလုံးနဲ့သွားလို့မရတော့ဘူးပေါ့နော်အကြံပေးပါအောင်နဲ့ဗီဒီယိုလေးလုပ်ပေးပါလားကိုကြီးဆိုပြီးတော့ကျွန်တော် request လုပ်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့ခေါင်းစဉ်တေးမှာကိုကျွန်တော်ဒီဟာလေးကိုရွေးထားတာပေါ့နော်အခုချိန်မှာကျွန်တော်မြန်မာနိုင်ငံမှာကဒီလိုမျိုးနိုင်ငံရေးအခြေအနေတွေကြောင်းမလို့ဟိုပေါ့နော်ပြဿနာတွေဘာအောင်ကြုံကြရတယ်လူငယ်တွေလည်းအနာဂတ်တွေအများကြီးပျောက်ကြရတယ်ဒါကိုကျွန်တော်ကိုယ်တိုင်လည်းနားလည်တယ်ပြီးတော့ဒီညီလေးရဲ့ comment ကိုဖတ်လိုက်တဲ့ချိန်မှာကျွန်တော်ကိုယ်တိုင်လည်းဟတ်ထိသွားတယ်ပေါ့နော်ဆိုတော့ပထမဦးဆုံးအနေနဲ့ဒီအခြေအနေတွေအကုန်လုံးကိုဒါကြီးက problem တစ်ခုပြဿနာတစ်ခုဆိုပြီးကျွန်တော်တို့နံပါတ်1အနေနဲ့လက်ခံကိုလက်ခံရမှာပေါ့နော်ဒီကောက်ကို fight and flight လုပ်လို့မရပါဘူးကျွန်တော်တို့ fight and flight ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီပြဿနာကြီးကြုံလာပြီးဒီကောက်ကငါမဖြစ်ဘူးဘာကြောင့်မလို့ငါ့ကိုလာဖြစ်တာလဲရအောင်မင်းမဖြစ်ရအောင်ဆိုတဲ့ပုံစံမျိုး fight လုပ်တာပေါ့နော်ပြီးရင် fight ဆိုတာကကျွန်တော်တို့ထွက်ပြေးတာဒီပြဿနာကြီးကိုမကြုံကြည်ဘူးဘာကြောင့်မလို့ငါမှဒီလိုမျိုးဖြစ်နေရတာလဲစသဖြင့်နော်ဒီဥစ္စာကြီးကငါမဖြစ်ရဘူးစသဖြင့်ပေါ့နော်အဲ့လိုမျိုး flight လုပ်တာဆိုတော့နံပါတ်1အနေနဲ့ကျွန်တော်တို့ fight and flight မလုပ်ဘူးအရေးကြီးပါတယ်ဆိုတော့ဒီစကားတွေကကျွန်တော်ပြောတဲ့စကားတွေမဟုတ်ပါဘူးပေါ့နော်ကျွန်တော်တို့ Buddhism ကလာတဲ့စကားတွေပါကျွန်တော်တို့ Buddhas ကပြောခဲ့ပါတယ်ဒီလောကကြီးမှာကျွန်တော်တို့အားလုံးက problem တွေနဲ့ပြည့်နှက်နေတယ်ပြဿနာတွေနဲ့ပြည့်နှက်နေတယ်ဆိုတော့ okay ဒီလိုမျိုး problem တွေရှိဆိုရင် problem ကိုဖြေရှင်းလို့ရတဲ့ solution ဆိုတာလည်းရှိတယ်ဆိုပြီးတော့ပြောသွားပါတယ်ပေါ့နော်ဆိုတဲ့အတွက်ကြောင့်မို့ကျွန်တော်တို့ပြဿနာတွေကဒီလောကကြီးမှာပြည့်နှက်နေတာကျွန်တော်ပြဿနာဆိုတာဒီဂျပန်နိုင်ငံကိုမလာရတော့ဘူးဒီတက်ရွယ်တွေကိုပဲကန့်တက်ပြီးတော့မလွတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီတက်ရွယ်တွေပဲပြဿနာမဟုတ်ပြဿနာဆိုတာကျွန်တော်နေစဉ်နဲ့ဘဝမှာကြုံတွေ့နေရတဲ့အခက်အခဲတွေကျွန်တော်တို့စားကျင်တာကိုမစားရတာလည်းပြဿနာပဲဘောနော် H လှုပ်ချင်တာကိုမလှုပ်ရတာလည်းပြဿနာဝစ်ချင်တာမဝစ်ရတာလည်းပြဿနာစသဖြင့်ဒါတွေအကုန်လုံးခြုံငုံပြီးပြောရမယ်ဆိုရင် problem ဆိုတဲ့ပြဿနာဘောနော်ဆိုတော့ okay အဲ့ဒီကောင်တွေကိုဘယ်လိုမျိုး solution လောက်ရမလဲဆိုတဲ့အဖြေကိုကျွန်တော်တို့နံပါတ်1အနေနဲ့ရှာဖို့လိုတယ်ဘောနော်ဆိုတော့အဲ့လိုအဖြေရှာဖို့အတွက်ဆိုနံပါတ်1ကျွန်တော်အရေးကြီးဆုံးကခုနပြောတဲ့ဒီပြဿနာကြီးကိုလက်ခံလိုက်ဖို့လိုတယ်။ Okay ဒီပြဿနာကြီးဖြစ်နေပြီ။ငါတို့ဒီမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေကြောင့်မလို့ဒီပြဿနာကြီးဖြစ်နေပြီဆိုတာနံပါတ်1အနေနဲ့လက်ခံလိုက်ပေါ့နော်။ Okay အဲ့လိုမျိုးလက်ခံပြီးွားပြီဆိုလို့ရှိရင်ဒီပြဿနာကိုဘယ်လိုမျိုး solution လုပ်ရမလဲဆိုတာကိုရှာရမယ်ပေါ့နော်။ဒါဆိုလို့ရှိရင် Okay ဒီပြဿနာကကျွန်တော်တက်ရောက်တယ်မဟုတ်ဘူး။အားလုံးဖြစ်တဲ့ပြဿနာကျွန်တော်တို့မြန်မာနိုင်ငံမှာဂျပန်နိုင်ငံကိုထွက်ဖို့ကြိုးစားနေတဲ့လူငယ်တိုင်းကြုံရတဲ့ပြဿနာဆိုတာနံပါတ်1ချက်အနေနဲ့သိထားဖို့လိုတယ်။အဲ့လိုတိလိုက်ပြီဆိုတာ ਨੇ ဘာဖြစ်လာလဲဆိုကျွန်တော်တို့ရဲ့စိတ်မှာငါတယောက်တည်းမဟုတ်ဘူးဒီဥစ္စာ
ပြဿနာဖြစ်တာလူတိုင်းဖြစ်တယ်ဆိုတော့စိတ်လေးဝင်သွားရင်နည်းနည်းကိုကိုကိုအဖြစ်တည်လည်းမပြောတော့သလိုကိုကိုကိုအားငယ်စိတ်လည်းမဖြစ်တော့ဘူးเนาะကျွန်တော်ဒါလေးကိုနည်းနည်းဥပမာပေါ်လင်အောင်ကြည့်ကြမယ်ဆိုရင်ကျွန်တော်တို့မူလာတန်းလုံးကကျွန်တော်တို့ចောင်းတက်ခဲ့စဉ်ကပေါ့เนาะဟိုအတန်းထဲမှာထားပါလူ30ရှိရယ်ဆိုရင်စာမွေးဝဲဖြေကြတယ်လူ30လို့စာမွေးဝဲကြတယ်ဆိုလို့ရှိရင်မင်းလည်းကြတယ်ငါလည်းကြတယ်ဟာဝမ်းမနေတဲ့ပြင်တော်မှာပို့ပြီးတော့ဝမ်းသာစရာတခုလို့ဟာမင်းလည်းကြတယ်ငါလည်းကြတယ်ပျော်စရာကြီးဆိုပြီးတော့အော်ဝမ်းမနေတော့ပဲနဲ့ဟာသားတခုလိုဖြစ်သွားတယ်ဗောလေဆိုတော့အဲ့ဒီမှာလူ30မှာကိုတယောက်တည်းကြရဲဆိုရင်အားလုံးအောင်ပြီးတော့ကို့မှာအားငယ်စိတ်တည်နေဝမ်းနေစိတ်တည်နေကြေကွဲစိတ်တည်နေဟောအရန်ခံစားရတယ်ဗောလေဆိုတော့အဲ့လိုမျိုးသဘောတရားပါပဲဆိုလိုချင်တာကနံပါတ်1အနေနဲ့ကို့ကိုကိုငါတယောက်တည်းပါလားဆိုရဲ mindset ကိုမသွင်းဖို့လိုပါတယ်ဗောနော်ပြဿနာလည်းတည်ပြီးပြီးလို့ရှိရင်ငါတယောက်တည်းဖြစ်တာမဟုတ်ဘူးအားလုံးကဒီလိုမျိုးဂျပန်နိုင်ငံထွက်ချင်နေတဲ့လူငယ်တိုင်းဖြစ်တာဆိုရဲစိတ်ကိုတည်ထားပြီးဆိုရင်ကျွန်တော်တို့စိတ်မှာနည်းနည်းလုံခြုံသွားပြီဗောလေအဲ့ဒီလိုမျိုးဖြစ်လာတဲ့ချိန်ကြလို့ရှိရင်နောက်တစ်ချက်အရေးကြီးတာကဘာလဲဆိုရင်ဒီပြဿနာကကျွန်တော်တို့ရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့ပြဿနာလားဒါမှမဟုတ်ကျွန်တော်တို့ထိန်းချုပ်မှုအောက်မှာမရှိတဲ့ပြဿနာလားဥပမာဒီအစိုးရကဒီလိုမျိုးကန့်တတ်ထားတယ်ပြောကျွန်တော်တို့သွားလို့မရတော့အဲ့တော့ကျွန်တော်တို့ထိန်းချုပ်လို့မရအောင်ထိန်းချုပ်မှုအောက်မှာရှိရဲ့ပြဿနာဟုတ်မနေဘူးဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးဖြေရှင်းလို့ရမလဲကျွန်တော်တို့ရဲ့ mindset ကိုပြောင်းရင်ပြောင်းမယ်တခြား method နည်းလမ်းကိုရှာရင်ရှာမယ်ဆိုရင်ဒီပုံစံမျိုးနဲ့နည်းလမ်းမျိုးနဲ့ဖြေရှင်းရတော့မှာပေါ့နော် okay ဆိုတော့ကျွန်တော်တို့ number 1အနေနဲ့စိတ်အေးထားပြီးကျွန်တော်နည်းလမ်းတွေအများကြီးစဉ်းစားကြည့်မယ် okay အခုလက်ရှိမှာသွားလို့မရတာကဟောဂျပန်နိုင်ငံကိုအလုံးနဲ့ပဲသွားလို့မရတာလားဒါမှမဟုတ်ရင်ចောင်းနဲ့ရောသွားလို့မရအောင်လား okay ចောင်းနဲ့သွားလို့ရတယ်ဆိုလို့ရှင်ចောင်းနဲ့သွားကြည့်မယ်အဲ့တော့ပတ်စံကရောဘလို့နေလဲပေါ့နော်ပတ်စံကရောတက်နိုင်လားចောင်းနဲ့သွားဖို့ပတ်စံတက်နိုင်တယ်ចောင်းနဲ့သွားလို့ရတယ်ဆိုចောင်းနဲ့သွားမယ်ဆိုရင်နီလန်ကိုရွေးကြမယ်ပေါ့အဲ့ solution နဲ့ဖြေထုတ်ကြအဲ့တော့ចောင်းနဲ့သွားလို့လဲပတ်စံအစင်မပြေဘူးမပြေဘူးဆိုလို့ရှိရင်တခြားနီလန်ကိုစဉ်းစားရတော့မယ်တခြားနီလန်ကိုစဉ်းစားရဲဆိုတဲ့နေရာမှာကျွန်တော်တို့အခုလက်ရှိရှိနေတဲ့အချိန်ကာလလေးကိုပဲသွားစဉ်းစားမယ်ဆိုရင်တော့ဒါကြီးကဝမ်းနေစရာစိတ်ဆင်းရဲစရာစိတ်တက်ကြစရာကြီးဖြစ်နေပြီမယ်ထားပါတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကဂျပန်နိုင်ငံကိုသွားမယ်ဆိုတာဘာကြောင့်သွားချင်တာလဲဆိုရဟာကိုပြန်ပြီးတော့ကြည့်ကြမယ်ပေါ့နော်ကျွန်တော်တို့ကဂျပန်နိုင်ငံကိုသွားချင်တဲ့ရည်ရွယ်ချက်ကနောင်လာမယ့်3-5နှစ်မှာကိုယ့်ရဲ့ဘဝကိုပြောင်းလဲခြင်းနဲ့ပြီးလို့ရှိရင်ပို့ပြီးတော့ကိုယ့်ရဲ့ skill တွေကိုထပ်ပြီးတော့မြင့်ခြင်းနဲ့ကိုယ့်ရဲ့ဘဝကိုကိုယ့်ရဲ့ life ကိုနောက်ထပ် next level ကိုမြင့်ခြင်းတာဖြစ်တဲ့အတွက်ကြောင့်မလို့သွားကြတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ငွေရှာခြင်းလို့ပေါ့နော်အလွယ်ပြောရမယ်ဆိုโอเคအဲ့လို့ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိနေပြီးတော့ကျွန်တော်တို့ skill တွေထပ်မြင့်လို့မရဘူးလားလိုချင်တာတွေထပ်သင်ယူလို့မရဘူးလားထားတဲ့ပြင်ဂျပန်မဟုတ်ဘဲနဲ့တခြားနိုင်ငံသွားပြီးရောလုံးလို့မရဘူးလားပေါ့ဒါတော့တိတိကျကျကြီးပြောရတာတော့အရန်လွယ်တယ်ဒါပေမဲ့တကယ်လုံးကြည့်ရင်တော့ခက်တယ်ဆိုတော့နားလည်တယ်ဆိုပြီးမြဲကျွန်တော်တို့ရှော့ကနိုင်ရောနဲ့ဆိုတော့လုံးဆရာမရှိရင်တော့ကျွန်တော်အကောင်လုံးဖြစ်နိုင်မယ့်နီးလန်းတွေကိုရွေးပြီးတော့လုံးကြရမှာပဲပေါ့နော်ဥပမာပြောရမယ်ဆိုရင်ကျွန်တော်ကဘရာသားနေရာမှာလွန်ခဲ့တဲ့9နှစ်လောက်ကအခုလိုချင်းနေဖြစ်ပြီးတော့ဂျပန်နိုင်ငံသွားဖို့လုံနေအောင်သွားခွင့်မရှိတော့ဘူးဆိုရင်ကျွန်တော်လည်းဖြစ်မိမှာပဲအဲ့ဒီလိုမျိုးစိတ်ဓာတ်တွေကျမိမှာပဲပေါ့နော်ဒါပေမဲ့အခုချိန်မှာကျွန်တော်အဲ့လိုမျိုးအခုလိုအခြေအနေမျိုးနဲ့ပြန်ပြီးစဉ်းစားကြည့်မယ်ဆိုရင်တော့ကျွန်တော်စိတ်တက်ကြချိန်မှာကြတော့မှာပေါ့နော်။ဘာကြောင့်လဲဆိုတော့ဘလို့မျိုးဒီပြဿနာကိုဖြေရှင်းရမလဲဆိုရင်နီးလန်းကိုပဲကျွန်တော်စဉ်းစားပြလောက်မှာတော့သိကြပါတယ်ပေါ့နော်။ကျွန်တော်ရဲ့ main target ရွေးချက်က digital nomad ဘက်ကိုသွားနေရပေါ့နော်။ကျွန်တော်ရဲ့ business တွေအကုန်လုံးကို online ပေါ်မှာပဲတင်ထားပြီးတော့ကျွန်တော်ကြိုက်တဲ့နိုင်ငံကြိုက်တဲ့နေရာကြိုက်တယ်လို့သွားပြီးတော့ကျွန်တော်လုပ်ချင်တာလုပ်ရင်းနဲ့ကျွန်တော်အကုန်လုံးကို management လုပ်လို့ရအောင်ပြီးရင် financial freedom ဖြစ်အောင်ကျွန်တော်ရဲ့အချိန်နေ time နေ freedom ဖြစ်အောင်ကျွန်တော်ကြိုးစားနေရပါတော့ဒါကျွန်တော်ရဲ့ main target ကျွန်တော်ရည်ရွယ်ချက်ပေါ့နော်ကျွန်တော်ဒါခုနပြောတဲ့ brother နေရာမှာဆိုလို့ရှိရင်ပေါ့ကျွန်တော်ဘာတွေလုပ်ဖြစ်မလဲလို့ကျွန်တော်စဉ်းစားကြည့်လိုက်တဲ့အချိန်မှာကျွန်တော်ဝါသနာပါတဲ့အရာကိုကျွန်တော်ပို့ပြီးတော့လုပ်ဖြစ်မယ်တင်တယ်ဥမာ content creation ကိုဝါသနာပါတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာနဲ့ပတ်သက်တဲ့ skill တွေကိုထပ်မြင့်မယ်ဂျပန်စာကိုပို့ကြိုးစားဖြစ်လိမ့်မယ်တိလားဘာကြောင့်လဲဆိုခုဆိုရင်ကျွန်တော်သွားနေတဲ့လမ်းကြောင်းမှာလေZBus Education ဆိုပြီးတော့ကျွန်တော်ចောင်းဖွင့်ထားတယ်။ပြီးအဲ့ဒီရဲ့ចောင်းမှာကျွန်တော်လာသည်။ចောင်းသားတွေအတွက်ကိုအကောင်းဆုံးဆုံး service တွေပေးနိုင်အောင်ပြီးလို့ရှိရင်အကောင်းဆုံးဆုံးဝန်ဆောင်မှုတွေပေးနိုင်အောင်စေတနာကိုအပြည့်အဝထားပြီးတော့ကျွန်တော်ဆောင်ရွက်နေတယ်။အဲ့တော့ကြောင့်မို့ကိုကကိုမှလိုအပ်တဲ့ချက်တွေကိုထပ်ပြီးတော့ဖြစ်ရတယ်ပေါ့နော်။နောက်တစ်ခုအနေနဲ့ဆိုရင်ကျွန်တော်ဒီမှာ A Japan တုတ်ခုတဲကြီးဆိုပြီးကျွန်တော်တို့တုတ်ခုတဲကြီးဘာသာရပ်တည်နဲ့ပတ်သက်ပြီးတော့သင်ခန်းစာ lesson တွေကိုလုပ်နေတယ်ပေါ့နော်။အဲ့လိုမျိုးလုပ်တဲ့နေရာမှာကျွန်တော်တို့ဘာတွေဖြစ်ရလဲဆိုတော့ဒါနဲ့ပတ်သက်တဲ့ skill တွေဘာတွေရှိမလဲဆိုတော့ဥမာအော် online သင်ကန်းစာလုံးမှာဖြစ်တဲ့တော့ကြောင့်မလို့ဒီဟိုနော် videography လေးလာရမယ် editing တွေလေးလာရမယ် color grading တွေလေးလာရမယ် okay ဒီဟာတွေကိုရောင်းဖို့အတွက်ကိုကျွန်တော်တို့က content creation လုပ်ပြီးရောင်းမှာဖြစ်တဲ့တော့ကြောင့် content creation နဲ့ပတ်သက်တဲ့အရာတွေကိုလည်းလေးလာရမယ်ကျွန်တော်လေးလာရမယ် skill တွေကတော့အများကြီးပဲပေါ့နော်ဆိုတော့အဲ့လိုမျိုးတွေကိုလေးလာကိုသွားကျင်တဲ့အရာတခုလည်းဥတီချက်ထားပြီးတော့ကိုရှိတဲ့နေရာနဲ့ကိုသွားကျင်တဲ့နေရာကိုဘယ်လိုမျိုး link လုပ်လို့ရမလဲဆိုတဲ့အချက်ကိုစဉ်းစားပြီးတော့ကျွန်တော်သွားပြင်မယ်ပေါ့နော်ဒါကတော့ကျွန်တော်နဲ့ရှင်ပြီးတော့ပြောကြည့်တာပေါ့နော်
ဒါပေမဲ့ကိစ္စရတိုင်းကပြောတော့တာအရင်လွယ်တယ်တကယ်လက်တွေ့လုံးမယ်ဆိုရင်တအားကိုခက်ခဲတယ်ဆိုတာကျွန်တော်ကိုယ်တိုင်လည်းနားလည်ပါတယ်ပေါ့နော်အခုဆိုရင်ကျွန်တော်တပြိုင်နက်တည်းမှာပဲဒီ Japan Live YouTube Channel ကိုလည်းကျွန်တော်လုံးဝမရက်တန့်ခြင်းဘူးပြီးရင်ဟို business လည်းလုပ်ခြင်းနဲ့ကျွန်တော်ရဲ့ចောင်းလည်းဖွင့်ထားတယ်ပြီးရင်ဒီဘက်က A Japan ဆိုတာလည်းလုပ်နေတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေနဲ့ပတ်သက်တဲ့ဟို knowledge တွေပြီးလို့ရှိရင်ကိုယ့်ရဲ့ skill တွေကိုတော့ထပ်ထပ်ပြီးတော့လေ့လာနေရတယ်နေ့စဉ်နဲ့များအချိန်ရှိတဲ့များအတတ်နိုင်ဆုံးစူးစမ်းနေရတယ်ပေါ့နော်ဆိုတော့ဒီညီလေးကလည်းဒါကတော့ကျွန်တော်ရဲ့အချင်းဒီမှာကျွန်တော်ဒီလိုဖြစ်ခဲ့ရင်ဒါတွေကိုပို့ပြီးတော့ skill မြင့်အောင်ထပ်လုပ်ပြီးတော့ကျွန်တော်သွားခြင်းနဲ့လမ်းကြောင်းကိုရောက်အောင်သွားမယ်ပေါ့ဆိုတော့ဒီညီလေးနေနေကဘာတွေဖြစ်ချင်တာလဲဆိုတော့နံပါတ်1ဟိုအရင်သိအောင်လုပ်ပေါ့နော်။ဂျပန်နိုင်ငံသွားခြင်းနဲ့ဆိုကြတဲ့ကဂျပန်နိုင်ငံမှာပတ်ဆက်ရှာခြင်းလို့ဆိုရုံလောက်မဟုတ်ဘဲနဲ့ထားပါတော့ဥမာဂျပန်နိုင်ငံသွားပြီးတော့ကိုကဂျပန်စာကိုအရင်မိုးမြောင်တက်ပြီးတော့ဂျပန်ဟိုအကြောင်းဖွင့်နေတာလားဒါမှမဟုတ်ဂျပန်စာကိုပြန်ပြီးတော့ဟိုသင်ပေးနေတာလားဒါမှမဟုတ်ရင်တခြားပညာရပ်တစ်ခုခုနဲ့ပတ်သက်တဲ့ business နဲ့ပတ်သက်ပြီးလေ့လာနေတာလားဒါမှမဟုတ်ရင်ကျွန်တော်တို့ editing နဲ့ပတ်သက်ပြီးလေ့လာနေတာလားဒါမှမဟုတ်ရင် cinematography နဲ့ပတ်သက်ပြီးလေ့လာနေတာလားစသဖြင့်ကိုယ့်ရဲ့ရည်ရွယ်ချက်ကိုပြန်ပြီးတော့ပြတ်သားအောင်ပြန်လှုပ်ဖို့လိုမယ်လို့ထင်တယ်ဂျပန်နိုင်ငံရောက်မှလေ့လာမှာမဟုတ်ဘူးねအခုလက်ရှိမြန်မာနိုင်ငံမှာရှိနေတဲ့အချိန်မှာရောဒီဟာတွေကိုနှီးစက်အောင်ဒါတွေကိုရောက်အောင်လုပ်လို့မရဘူးလားဆိုတော့နီးလန်းကိုပြန်ပြီးတော့စဉ်းစားဖို့လိုမယ်လို့ထင်ပါတယ်ကျွန်တော်အနေနဲ့ပြန်ပြီးတော့အကြံဉာဏ်ပေးရမယ်ဆိုလို့ရှိရင်အခုဂျပန်စာသင်နေတယ်တွားခွင့်မရဘူးဆိုတော့ဂျပန်စာကိုကိုယ့်ရဲ့ဂျပန်စာ level ကိုလုံးဝ mastery level ထိရောက်အောင်ကြိုးစားပလိုက်ပါဘောနော်အားလုံးအခုလက်ရှိဂျပန်စာ N3 လောက်အောင်လဲဆိုတော့ N2 N1 လောက်ထိအောင်ကြိုးစားမယ်ပြီးရင်စကယ်ပြောတွေမကျွမ်းကျင်သေးဘူးဆိုရင်စကယ်ပြောတွေပူကျွမ်းကျင်အောင်ပူကြိုးစားမယ်အဲ့လိုကြိုးစားနေရင်လည်းခုနကကိုသွားခြင်းနဲ့လမ်းကြောင်းဘက်ကိုပေါ်လာတာမျိုးလို့ဆိုရင်တခါလဲဝင်သွားလိုက်ရုံပဲဘောနော်တကယ်လို့ခုနကိုရွေးချယ်ထားတဲ့လမ်းကြောင်းမရှိဘူးဆိုရင်လည်းဒီလိုမျိုးကြိုးစားနေရင်တခြားလမ်းကြောင်းတွေအများကြီးပေါ်လာနိုင်တယ်ဘောနော်အာကျွန်တော်ကိုယ်တိုင်လည်းအရင်တော့ကဂျပန်နိုင်ငံကိုလာခဲ့တုန်းကဘလို့ရည်ရွယ်ချက်နဲ့လာခဲ့လဲဆိုရင်ဟိုဂျပန်နိုင်ငံမှာဒီကုံကြောထုတ်လုပ်မှုဘိုင်းနဲ့ပတ်သက်ပြီးတော့သင်ယူမယ်အဲပြီးရင်ကျွန်တော်မြန်မာနိုင်ငံမှာပြန်ပြီးတော့ကုံကြောထုတ်လုပ်မှုနည်းပညာတွေနဲ့ပြန်ပြီးတော့စီးပွားရေးလုပ်မယ်ဆိုရင်ရည်ရွယ်ချက်နဲ့လာခဲ့တာပေါ့နော်အဲ့ဒီအချိန်မှာကျွန်တော်အရင်စိုက်ပျိုးရေးတွေဘာတွေလဲစိုက်တာဆိုတော့ပေါ့နော်ဒါပေမဲ့ဒီကိုရောက်ပြီးတဲ့အချိန်မှာခုနပြောတဲ့ military coup ဖြစ်သွားတဲ့အချိန်မှာကျွန်တော်သွားခြင်းနဲ့လမ်းကြောင်းကဘလို့မှအဆင်မပြေတော့ဘူးဆိုတာသိလိုက်ရတယ်သိလိုက်တဲ့အတွက်ကြောင့်မလို့ငါရောက်နေတဲ့နေရာနေငါသွားခြင်းနဲ့နေရာဘလို့မျိုးအဆင်ပြေမလဲဆိုတဲ့ဟာကိုလမ်းကြောင်းကိုပြန်စဉ်းစားရင်းနဲ့လောက်เสียရှိတာလေးတွေကိုပုံမှန်လောက်သွားရင်းနဲ့ကိုလောက်ချင်တဲ့အရာကိုလိုချင်တဲ့အရာဘာလဲဆိုတဲ့ဟာကိုရှာရင်းနဲ့သွားနေတာဖြစ်တယ်ကျွန်တော်ကြုံလာတဲ့ပြဿနာတွေအခက်အခဲတွေကိုအရင်ဆုံးကျွန်တော်အနေနဲ့လက်ခံလိုက်တယ်ပြီးတော့မှဒီပြဿနာဖြစ်စေရတဲ့အကြောင်းရင်းတွေကိုကျွန်တော်တခြားလေးစဉ်းစားရတယ်ပေါ့နော်ဆိုတော့အဲ့ဒီပြဿနာဖြစ်စေတဲ့အကြောင်းရင်းတွေကခုနပြောခဲ့သလိုပဲကျွန်တော်တို့ရဲ့ထိန်းချုပ်မှုအောက်မှာရှိလားထိန်းချုပ်မှုအောက်မှာမရှိဘူးလားဆိုတဲ့ဟာကိုပြန်စဉ်းစားတယ်ထိန်းချုပ်မှုအောက်မှာရှိရဆိုရင်တော့ပြဿနာဖြစ်စေရတဲ့အကြောင်းရင်းကိုကျွန်တော်ဖြေရှင်းတယ်ပေါ့နော်ထိန်းချုပ်မှုအောက်မှာမရှိဘူးဆိုရင်တော့ okay အဲ့ဒါဆိုဒီလမ်းကြောင်းကမရရင်နောက်တစ်လမ်းကဘယ်လိုရနိုင်မလဲဆိုတဲ့ဟာကိုစဉ်းစားပြီးတော့ကျွန်တော်ကတော့ဒီဂျပန်နိုင်ငံရောက်ခါစားကနေပြီးတော့အခုချိန်ထိတက်နိုင်တယ်လို့အဲ့လိုမျိုးဖြေရှင်းပြီးတော့ကျွန်တော်စူးစမ်းခဲ့တာပေါ့လေဆိုတော့အဲ့လိုမျိုးလှုပ်ချင်အပြင်ဒီပြဿနာကြုံလာပြီးပြဿနာကြီးကို fight and flight လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ thinking တွေအတွေးတွေက negative ဘက်ကိုသွားရတယ်ပေါ့နော်ဒီကောင်ကိုလက်ခံလိုက်တယ် accept လုပ်လိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့အတွေးခေါ်တွေက positive ဘက်ကိုသွားပါတယ်ပေါ့နော်ဆိုတော့အဲ့လိုမျိုး positive ဘက်ရောက်လာပြီဆိုတော့မှဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုရယ်ညီလန်းဒီပြဿနာဖြစ်စေရတဲ့အကြောင်းရင်းကိုတခြားစဉ်းစားပြီးတော့မှဖြေရှင်းသွားမယ်ဆိုရင်တော့ခုနပြောတဲ့ညီငယ်လေးဩအဆင်ပြေတဲ့ဘဝကိုပို့ပြီးတော့ရရှိလိမ့်မယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ပေါ့နော်ဆိုတော့အခုကျွန်တော်ပြောပြသွားတဲ့အကြောင်းအရာကကျွန်တော်တို့ mentally strong ဖြစ်လာအောင်အားပေးတဲ့ညီနဲ့အဲပြောပြသွားတာဖြစ်ပါတယ်ဆိုတော့ပြောရတာလားအရန်လွယ်ကူတယ်ဆိုပြီးမဲ့တကယ်လို့နေတဲ့သူတကယ်လက်တွေ့ဘဝမှာကြုံနေရတဲ့သူကအဲ့လောက်မလွယ်ဘူးဆိုတာကျွန်တော်ကိုယ်တိုင်လည်းနားလည်ပါတယ်ပေါ့နော်ဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်ပြောသွားတဲ့အကြောင်းအရာလေးတွေကအလုံးအတွက်နည်းနည်းပါးပါးဖြစ်ဖြစ်ပေါ့နော်အထောက်အကူဖြစ်နိုင်တယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဆိုတော့လူငယ်အရောက်တိုင်းကြီးကလည်းကိုလိုချင်တဲ့ life ကိုကိုသွားချင်တဲ့ဘဝကိုအမြန်ဆုံးရပြီးတော့အမြန်ဆုံးပြီးတော့အမြန်ဆုံးရောက်ပါစေလို့ကျွန်တော်အနေနဲ့ထပ်မံပြီးတော့ဆုတောင်းပေးပါတယ်ပေါ့နော်ဆိုတော့ဒီနေ့ podcast လေးကိုအဆုံးထိနားထောင်ပေးတာပဲကျေးဇူးများကြီးတင်ပါတယ်နောက်ပတ် Sunday မှာဆုံပြီးတွေ့ကြပါမယ် Bye bye.